ကိုစခွန်နှစ်မြောက်ဘိုးကျော်အောင်ဆန်းမွေးနေ့မှတ်တရားနဲ့86မျိုးဆက်ចောင်းသားကောင်းဆောင်ကိုချင်းမီရဲ့46တုံးနှစ်ပြည့်မွေးနေ့မှတ်တရားဖြစ်ရွှေညဝါဆရာတော်နဲ့86မျိုးဆက်ចောင်းသားကောင်းဆောင်တွေစုပေါင်းပြီးလိုင်းတရားမြို့နယ်အလဲရွာမိဘတင်ပြည်သူတွေကိုတွားရောက်လူဒန်းခဲ့ကြပါတယ်။လူဒန်းကလူအကိုရေဘိုးကျော်အောင်ဆန်းနဲ့86ကျောင်းသားကိုချင်းမီတို့ရဲ့မွေးနေ့ခိမ့်မှတ်နေနဲ့ရွှေ
ကျောင်းကကျောင်းထိုင်ဆရာတော်ကဘုန်းတော်ကြီးတင်ပညာရေးကျောင်းမှာပညာသင်ယူနေကြတဲ့ကျောင်းသားအယောက်1000နှစ်ဆယ်ရှိနေပြီးကျောင်းပိုင်မြေနေရာထိုင်ခင်းခက်ခဲတဲ့ကြုံတွေ့နေရတယ်လို့ဆိုပါတယ်ကျုပ်ကတည်းကဘုန်းကြီးနဲ့ထားပြီးဘုန်းကြီးဒီမှာဆက်ပါဦးကလေးတွေလည်းထောက်ပါတယ်ဆရာကြီးကတော့ဘုန်းကြီးလည်းလုံးပတ်ပြီးတော့ဘယ်လိုပဲတော့ကုကျေကြီးကတော့ကပေးတဲ့ကအကျိုးကြီး အခုခါမိဘတင်ပြည်သူတွေဟာမီးလောင်ကျွမ်းခံခဲ့ရတဲ့သူတို့ရဲ့နေအိမ်တွေကနေရွှေပြောင်းပေးရမယ့်အခြေအနေနဲ့ရင်ဆိုင်နေရတဲ့အတွက်မပြောင်းရွှေ့ရအောင်ဝိုင်းဝန်းမေတ္တာရက်ခံပေးဖို့ဆရာတော်က 88ဆယ်ကဘုရားဒီမှာတင်နေတဲ့ကလေးအဲ့ထဲမှာအရွယ်လုံးကောင်းတာပါအရွယ်လုံးကောင်းတာပြီးတာမျိုးဆိုအခုခါမိဘတင်ပြည်သူတွေဟာမီးလောင်ကျွမ်းခံခဲ့ရတဲ့သူတို့ရဲ့နေအိမ်တွေကနေရွှေပြောင်းပေးရမယ့်အခြေအနေနဲ့ရင်ဆိုင်နေရတဲ့အတွက်မပြောင်းရွှေ့ရအောင်ဝိုင်းဝန်းမေတ္တာရက်ခံပေးဖို့ဆရာတော်က ရန်ကြီးကဘာသူစီသွားတူတာဘာပြောလဲဆိုတော့ဆရာတော်ကလည်းဆရာတော်မျိုးတိုင်းပြည်တွေဒီလိုအလုပ်လုပ်ပါမလားဒီစီဝါရေးဥပိုင်ကြီးကဆက်ပြီးတော့ဆုံးတာပါလားအဲဆိုရင်ဘုရားပြောလို့သိရတော့ကွာဒီလိုဘုရားနေရှာတယ်ဒီကဓမ္မတွေနဲ့ပတ်သက်တဲ့အလုပ်မျိုးစီတွေပတ်သက်တဲ့ပေါ်တဲ့တော့နေရာဥပဒေနဲ့ပတ်သက်တဲ့အချက်တွေကတမန်ငယ်လုံးအမှန်ကိုပြည့်နေတော့ဟိုဓမ္မဥစ္စာနေတဲ့ပုံပုံတွ
မပြားမှလည်းမပေးဘူးလက်သမားလည်းမပေးဘူးဘုန်းကြီးလည်းမပေးဘူးဘုန်းကြီးကပေးလည်းမယူပါဘူးပေးလည်းမယူဘုန်းကြီးမေးဖို့ဘူးသာသနာ့ဘိုင်ကြီးအဲကြောင့်ဘုန်းကြီးတခါကြီးအားကိုးအချိန်ကအားကိုးလို့ရတဲ့အချိန်ဖြစ်နေတယ်အဲကြောင့်ဝိုင်းပြပါဘူးဟုတ်တယ်ဒီလိုလိုရတယ်ခင်ဗျားတို့ကနေ့ကပြည်သူတွေကနေပြီးတော့အာဘိုးရဲ့မြစ်တာပဲပိုင်နေဗျာအာနာတော့မပိုင်ဘူးဗျာအယုံငယ်လေးဟုတ်ပါရောငယ်လေးအဲ့ဒီတော့တိုင်းလို့ခေါ်ရအောင်ပါမိဘတဲ့ပြည်သူတွေအတွက်ထမင်းတုပ်တွေကိုကိုကိုကြီးကိုပြုံးချိုကိုမင်းစရာတို့ကဥဆောင်ဝင်ငှားခဲ့တာဖြစ်ပြီးရွှေညဝါစရာတော်နဲ့ကျန်း78မျိုးဆက်ចောင်းသားတွေကဝန်းရံကူညီခဲ့ကြပါတယ်အမေငယ်တို့ကဒီလိုပဲပြင်ကြောင်နေဆိုထမင်းတော့ဝင်ကတာမလုံလောက်တဲ့အတွက်မိဘတဲ့ပြည်သူတွေကိုတဦးလျင်ကျက်200နှုံးစီထပ်မံလှူဒန်းခဲ့ကြပါတယ်။ရောရောသမီးအမီရောသမီးရတယ်လေ။ဘာလဲတမီးတော့တမီးတော့ပြန်ပြန်တကားလဲပြန်ကိုရင်ပြန်ကိုကားလိုပါနေနော်အဲဒီနောက်ကိုကိုကြီးကိုပြုံးချိုစတဲ့88မျိုးဆက်ကျောင်းသားကောင်းဆောင်တွေကအလဲရွာမိဘတဲ့ပြည်သူတွေကိုနေရေးထိုင်ရေးအစားအစာအဆင်ပြေမှုရှိမရှိမေးမြန်းခဲ့ပြီးနှစ်သိမ့်အားပေးခဲ့ကြပါတယ်။ဘယ်လောက်ရှိလဲ။ဒီက38လား။ဟော38လား။ဟုတ်အကြီးဆုံးကအကြီးဆုံးက6နေတယ်။ကိုလီကျမကြီးရောဘူးဆက်ရနော်။ဖြစ်လို့ရှိရင်သက်ဆိုင်အောင်ချက်ချင်းတည်းပြီးကျမကြီးဆိုရင်ဒီညနေနေရတဲ့ခါမျိုးနော်။
ဟိုနည်းနည်းလုံးလုံးကျွန်တော်ရှိလာလုံးလုံးသူကနေလို့ထိုင်လို့အနေလို့ထိုင်ရပါဒီမှာတက်ဝက်နေရတယ်သူကဆင်းရဲနေနေဆိုလို့ကြီးရတယ်ဒါကြီးရပြောကလေးရကလေးရကိုလည်းစစ်တန်းအငယ်ဆုံးပေါ့အလားတူပဲ88မျိုးဆက်ចောင်းသားကောင်းဆောင်ကိုချင်းမီဟာသူ့ရဲ့43နှစ်ပြည့်မွေးနေ့အထိမ်းအမှတ်ဖြင့်တင်ငန်းကျွန်းမြို့နယ်တီရီကုံအင်အားနီးရှိငါးချမ်းပြန်တဝဲចောင်းတိုက်မှာမွေးနေ့အလှူကျင်းပပြုလုပ်ခဲ့ပါတယ်ရှင်